ပြတိုင်းကံကြည်သည်မြေနီလန်းကလေးကိုဖျားလျှောက်ခဲ့သည်မြေကြီးရောင်ဝါသာလုံးသည်ပင်လယ်စီရော်တွေပြန်ဝဲလျက်ရှိသည်နောက်ဖက်ကတိမ်တွေလည်းမျောလွင်ကြသည်အဝေးကထုံးစီဒီလေးကူတွေ့မှန်သည်ဆဲလဲခက်တန်တွေလည်းဖက်ဖက်များပူကြသည်ပညာလေးမမေ့နိုင်ရွှေနှီးမီရဲ့ဇာတန်လေးတစ်ပုဒ်သည်ရန်တစ်ခါစီမှကြံခဲ့သည်သူရဲ့ကိုပြန်လာတဲ့အသိနေကလေးစီသက်လက်လုံးစီခဲ့မှန်းလည်းမသိသည်ကောင်းမဖို့ရဲ့လာခြင်းလည်းနှောင်းနေပြီကြီးကဖြစ်မှန်တွေလည်းရှင်းပြခွင့်မကြုံတော့ပြီရှာထွက်ခဲ့ပါသည်တောင်ပန်ရိုက်ခတ်မှုတွေကျူးပြက်ခဲ့သည်ပြင်နာသူစီအပြန်ခဲ့သည်ဦးမျောနေပြီကိုလေအတက်ပြီးခဲ့သည်တနေ့တော့ရောက်ပြန်မှာပဲသေးများဦးသည်ခုတော့လွန်နေရင်တဲ့တင်တောင်းနေချီမိရဲ့ရိတ်ကိုစိတ်ထဲတန်းစားလို့သူလေရောက်မလာပြီမမျော်လင့်သောသတင်းကိုကြားခဲ့ရပြီရင်မှာဖြေမကြည့်နိုင်ခဲ့ပြီမျောရည်ယုံကြည်တာတွေပြောင်းလွင်ခဲ့ပြီလိုက်လုံးလိုက်ရွာတွေအောက်မြင်မြုံခဲ့ပြီမိတယောက်တော့ကိုချမ်းသာထားရခဲ့ပြီလွန်တော့ကရည်ပြင်းလဲလွန်မို့လို့ကြံကလေးဖြစ်ချင်းပြီပုံမြင်ဟောင်းကလေးအသက်သွင်းမိတော့ပြီရင်သနာပြီးများ